Hi ma, John Chelsea thing go. Abhi ni jare Chelsea che ni gore. Chelsea che break that way. Alo me mingla baon ne pi dong ja bazi lo. Uzo aprama no kon sata lo bare. Chelsea thare nui Chelsea jaw ni go be tita po man ten sa pini ne chno ye. CBTV YouTube channel ne blog Facebook page we gani le brother ni alo go pi ne bi chuzo lai bare. Ti bri ma ro John ne piang shui thare ni jaw piang ma ro mo babu. Da ga ba piang ma le so ro manan pi an bo no Super Sunday ye nya sat nai ma shin bang da bo shi ni de. Nottingham Forest thin ne chno Chelsea thin ye pwe sin twa pwe chu chno ye amien le go. Ti bri ma chno ညဝေးတင်ဆက်ပြီးတော့မှာဖြစ်ပါတယ်ဗျဆိုတော့ကျွန်တော်တို့ချက်စီးတင်းနေတဲ့ဒါကမ္ဘာဖလားပြီးတဲ့နောက်မှာဒါကျွန်တော်တို့နှစ်ပွဲမြောက်ပြန်ကစားမဲ့အနေထားမျိုးဖြစ်ပါတယ်ဆိုတော့ပထမကျွန်တော်တို့ကစားခဲ့တဲ့ပုံမှောက်တင်တဲ့ပွဲစဉ်မှာတော့အင်ဂွေးမှာကစားခဲ့ပြီးတော့ပုံမှောက်ကိုကျွန်တော်တို့တွေပထမပိုင်းမှာတော်တော်လေးဒီကစားအားအသာကစားဖို့အသာနဲ့ကစားနိုင်ခဲ့တဲ့ဇီတူးဆိုတဲ
ရဲ့ပထမဦးဆုံးနေ့မှာ Chelsea အသင်းအနေနဲ့အဲဘယ်လိုမျိုးလှုပ်ဆောင်သွားနိုင်မလဲပေါ့နော်အဖွင့်လှဖို့အတွက်အရေးကြီးနေတယ်နောက်ပြီးတော့ကျွန်တော်တရားဒီလုံးစာပြောမယ်ဆိုလို့ရှိရင်လည်း Chelsea အသင်းအနေနဲ့ Top 4ဝင်ဖို့အတွက်လက်ကျန်ပွဲစဉ်တွေကတော်တော်လေးဖိဖိစီစီကစားမယ်အနေအထားမျိုးမှာ Nottingham Forest ရဲ့အိမ်ဝင်းကိုသွားကစားမယ်ဆိုပါပွဲစဉ်ကလည်းကျွန်တော်တို့အတွက်စိတ်ဝင်စားစရာကောင်းတဲ့အနေအထားတစ်ရက်ဖြစ်တယ်ဆိုတော့နှစ်သစ်ကိုကျွန်တော်တို့နိုင်ပွဲတစ်ခုနဲ့စတင်နိုင်မလားဆိုတာကိုချောင်းကြည့်သွားမယ်အနေအထားမျိုးဖြစ်ပါတယ်ဆိုတော့ခုနကပြောသလိုပဲပေါ့နော်ကျွန်တော်တို့ Chelsea အသင်းတွေကတော့ loss တွေမှာကျွန်တော်တို့ဘုံပေါက်ကိုအနိုင်ရထားတယ်အဲ့ဒီချိန်မှာတစ်ဖက်ကကျွန်တော်တို့ Nottingham Forest ကတော့ကျွန်တော်တို့ Manchester United အသင်းနဲ့ရှင်ပြိုင်ကစားခဲ့ပြီးတော့ recent match အနေနဲ့ပေါ့နော်ဆိုတော့ 3-0 ဆိုတဲ့ရလဒ်နဲ့ရှုံးနိမ့်ထားတာကိုတော့တွေ့ရမှာဖြစ်တယ်ပေါ့နော်ဆိုတော့အဲဒီနောက်ပိုင်း Nottingham Forest အနေနဲ့အဲ Manchester United အသင်းကိုရှုံးလိုက်တာကသူတို့ရဲ့နိုင်ပွဲဆက်နေတဲ့အနေအထားမျိုးကိုလည်းရပ်တန့်သွားစေလို့သိရတယ်ဒါပေမဲ့အလုပ်ဒီအတိုင်းပဲ Loss မှာဒီ Premier League form ရကြည့်မယ်ဆိုလို့ရှိရင်တော့ Nottingham Forest ကအဆင့်16နေရာမှာရပ်တည်နေပြီးတော့ဒီရာဒီတိတ်ပြီးအခြေအနေမကောင်းတဲ့အသင်းထဲမှာပါနေတယ်ရှင်းပြောရရင် Nottingham Forest အနေနဲ့သူ့ရဲ့အသင်းဒီတန်းတက်လာတဲ့အနေအထားမျိုးမှာပေါ့နော်အများကြီးဖြည့်ဆည်းခဲ့တဲ့ကစားသမားတွေကိုခေါ်ယူခဲ့တဲ့အသင်းထဲမှာပါပါတယ်ဒါပေမဲ့လည်းကစားသမားတွေခေါ်ယူလာတဲ့ကစားသမားတွေအားလုံးကိုရတန်မီဖို့လမိုင်းကပ်ဖို့အတွက်တော့ Nottingham Forest နဲ့ကြိုးပမ်းနေရတာဖြစ်တယ်။ဒါပေမဲ့လုံးဝကြီးဆုံးပြတ်တက်နေရတော့မဟုတ်ဘူး။ Nottingham Forest ကိုကျွန်တော်အမြင်အရပြောမယ်ဆိုလို့ရှိရင်တော့ခြေကမမှန်တဲ့အနေအထားမျိုးရှိတယ်။တချို့ပွဲစဉ်လေးတွေမှာတော့သူ့ရဲ့ကစားပုံလေးတွေမစိုးတဲ့အနေပွဲစဉ်လေးတွေလည်းရှိတယ်။ဒါပေမဲ့အဲ့လိုမျိုးပေါ့အသင်းကြီးတွေနဲ့တွေ့တဲ့အခါမှာဆွတ်ဆောင်ရေးပိုင်းဆိုင်ရာရမေးခွန်းထုတ်စရာမျိုးတွေရှိတယ်။သို့တော့လည်းအသင်းကြီးတွေကိုလည်းဒုက္ခပေးနိုင်တဲ့အသင်းတစ်သင်းဖြစ်လည်းရှိတယ်။ဆိုတော့အဲ့လိုအနေအထားမျိုးပါ။ဆိုတော့လောလောဆယ်အနေအထားအရကျွန်တော်တို့ဒီဘယ်လိုပြောမလဲတမိုင်းကြောင်းပြန်ကြည့်မယ်ဆိုလို့ရှိရင်တော့ Nottingham Forest အသင်းနေနဲ့ဇန်နဝါရီမှာကစားတဲ့ပွဲစဉ်တွေမှာတော်တော်လေး win ratio ကောင်းလာတယ်လို့ကျွန်တော်တို့သိရတာပဲဖြစ်ပါတယ်ဇန်နဝါရီလအတွင်းမှာကစားခဲ့တဲ့သူတို့ရဲ့ Premier League 16ပွဲမှာ17ပွဲအထိအနိုင်ရရှိအောင် Nottingham Forest အသင်းနေနဲ့စွန့်ဆောင်ထားနိုင်တယ်လို့ကျွန်တော်တို့သိရပါတယ်ဒါဟာ Manchester United အသင်းပြီးလို့ရှိရင်တကယ်ကိုမြင်မာတဲ့ win ratio ဖြစ်တယ် win rate ဖြစ်တယ်လို့ကျွန်တော်တို့အနေနဲ့သိရပါတယ်ဆိုတော့Nottingham Forest ကတော့ဘလို့အသင်းမျိုးလဲဆိုတာကျွန်တော်အနေနဲ့အများကြီးညွှန်းနေကြတော့မလို့ဘူးလက်ရှိ Chelsea တင်းနဲ့ရှင်မယ်ဆိုလို့ရှိရင်တော့အဲကျွန်တော်တို့ Chelsea ကအဲတေချာလေးကစားမယ်ဆိုလို့ရှိရင်တော့အနိုင်ရမယ်ပွဲစဉ်မျိုးဖြစ်ပါတယ်နော်ဆိုတော့လောလောဆယ်ပြသနေခြေစွမ်းရအောင် Reason Manchester United တင်းနဲ့ပွဲစဉ်မှာပြသခဲ့တဲ့ခြေစွမ်းရပါအဲကျွန်တော်မေးခွန်းထုတ်စရာရှိတဲ့အသင်းတစ်သင်းဖြစ်ပါတယ်ဆိုတော့မှတ်တမ်းတော့မှတ်တမ်းပေါ့ဒီလိုပဲကျွန်တော် Chelsea တင်းဘက်ကိုကြည့်မယ်ဆိုလို့ရှိရင်တော့အကျွန်တော်တို့ Mason Mount, Kai Havertz တို့တွေဘုံမောက်တင်တဲ့ပွဲစဉ်မှာဂိုးရခဲ့လို့ကျွန်တော်တို့ရဲ့တိုက်စစ်ယုံကြည်မှုပြန်လည်ပြီးတော့ရရှိလိမ့်မယ်လို့ကျွန်တော်နေနဲ့ညွှန်လင့်တယ်။ဒါပေမဲ့အလုံးသီးရဲ့အတိုင်းပဲ Reece James မပါတဲ့ Chelsea အသင်းကတိုက်စစ်ပိုင်းမှာဆွတ်ဆောင်ရည်နည်းနည်းလေးအမေကိုထုတ်ဆရာနေတာမျိုးရှိတယ်။ဒါပေမဲ့ Manica Graham Potter ရဲ့ကျွန်တော်တို့ press conference မှာတော့ကျွန်တော်တို့ Mateo Kovacic နဲ့ Hakan Ziyech တို့ပြန်လာနိုင်ပြီလို့သိရတယ်ပေါ့နော်။ဆိုတော့ Hakan Ziyech ကိုသုံးမလားဆိုတဲ့အနေအထားမျိုးလေးကျွန်တော်တို့စောင့်ကြည့်သွားဖို့ရှိတယ်။ Morgan Ji အနေနဲ့ကဘာဖလားမှာပြသခဲ့တဲ့ခြေစွမ်းတွေကို Chelsea တင်းမှာလည်းပြသနိုင်မယ်ဆိုတော့တော်လေးအဆင်ပြေမယ်။နောက်ပြီးတော့ခုနပြောလို့ Kai Havertz, Mason Mount တို့ကိုသွင်းယူထားနိုင်ခဲ့တဲ့အတွက်ဒီပွဲစဉ်မှာလည်းယုံကြည်မှုအပြည့်ရှိနေလိမ့်မယ်လို့ထင်တယ်။ Graham Potter အနေနဲ့ဒါကျွန်တော်တို့ World Cup ပြန်ပြီးပြိပီးတဲ့အချိန်မှာကျွန်တော် 2C ဆိုတဲ့ clean sheet ပွဲစဉ်မျိုးနဲ့အနိုင်ရအောင်ဆွဆောင်နိုင်တဲ့သူ့အတွက်လည်းတော်တော်လေးအဆင်ပြေတဲ့စတင်မှုဖြစ်ထားတဲ့အတွက်ဒီပွဲစဉ်မှာလည်းရှင်းပြောရရင် Top 4ဝင်ဖို့အတွက်ပေါ့နော်။အမှားခံလို့မရတဲ့ပွဲစဉ်ဖြစ်ပြီးတော့ဒီလိုမျိုးအသင်းအနေနဲ့တွေ့တဲ့အခါမှာပို့ပြီးတော့ Chelsea အသင်းအနေနဲ့ရမှတ်ကိုတတ်နိုင်တဲ့များစုဆောင်ရမယ်ပွဲစဉ်ဖြစ်တယ်လို့ကျွန်တော်အနေနဲ့တော့ယုံကြည်ထားပါတယ်ဗျဆိုတော့เนาะအလုံးကြီးရဲ့အတိုင်းပဲ Chelsea အသင်းအနေနဲ့ကပြောရရင်ဒီယာဒီစွမ်းဆောင်ကြီးကကျွန်တော်ပရိသတ်တွေအတွက် Graham Potter ရောက်လာပြီးတော့ဒီ
တောက်လျှောက်နိုင်ပွဲပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့တော်တော်လေးဆိုးရွားတဲ့အနေအထားကနေအခု World Cup ပြန်စားတဲ့အချိန်မှာတော့ပြန်ပြီးတော့အပေါင်းလက္ခဏာဆောင်တဲ့ consistent ရှိတဲ့ပုံစံမျိုးတော့ပြန်ပြီးတွေ့ရတာပေါ့လေတော်တော်လေးပဲ Korean Porter ရဲ့နီးပြရေသွေးကိုထပ်မံပြီးတော့ကျွန်တော်တို့တွေအကဲဖြတ်ဖို့ဆိုလို့ရှိရင်တော့ဒီတရားဒီလုံးစောင့်ကြည့်သွားမယ်အနေထားမျိုးတော့ရှိတယ်ဆိုတော့လက်ရှိ Nottingham Forest အသင်းရဲ့ Premier League form ကတော့နောက်ဆုံး6ပွဲမှာ2ပွဲနိုင်2ပွဲသေး2ပွဲရှုံး Chelsea အသင်းကတော့နောက်ဆုံး6ပွဲမှာ2ပွဲပဲနိုင်လာတယ်2ပွဲသေးကြပြီးတော့3ပွဲထိရှုံးလာတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ recent match တွေရဲ့နောက်ဆုံးပွဲစဉ်တွေရဲ့နိုင်ရရှိမှုကိုကြည့်မယ်ဆိုရင်တော့ Nottingham Forest ကတော့ Chelsea အသင်းထက်တားတဲ့အနေထားတရမှာတော့ရှိတယ်ဗျာနော်ဆိုတော့ဒန်ယားကစားသမားတွေအနေနဲ့ဆိုလို့ကျွန်တော်တို့ Chelsea တဲ့မှာ Armando Broja က ACL Angolo Kanté နဲ့ Banchiwe တို့ကကျွန်တော်တို့ Hamstring Fofana ဒန်ယားရှိတယ်နောက်ပြီးလို့ရှိရင်တော့ကျွန်တော်တို့ဒါ Ruben Loftus ကြီးကလည်းဒန်ယား Saturation ကြောင့်ဒီပွဲစဉ်တွေကိုလွှဲချော်သွားဖို့ရှိတယ်လို့ Reece James အနေနဲ့လည်းဒီပွဲစဉ်မှာလွှဲချော်သွားဖို့မြင်ပါတယ်ဆိုတော့ကျန်တဲ့ကစားသမားအားလုံးတော့ fit ဖြစ်တယ်လို့တော့ကျွန်တော်ယုံကြည်ရတယ်ကာဘာရီဇာပလကပြန်ပါလာနိုင်မယ် Adromani ကတော့ Losen မှာကျွန်တော်တို့ဒန်ယန်ဆက်ဂျူရီရှင်းရှိထားတယ်လို့ကျွန်တော်အနေနဲ့သိရပါတယ်ဆိုတော့ခုနပြောလို့မက်ထရိုကိုဗာချစ်ဟာကန်ဇီယက်တို့ပြန်လာမယ်လို့ကျွန်တော်တို့သိရပါတယ်ဆိုတော့ကွဲလယ်မှာတော့ကော်နာကာလာဟာဒန်နစ်ဇကာရီယာဂျော်ဂျီနိုလိုလည်းရှိနေပါသေးတယ်ဆိုတော့ခန်းစစ်ကတော့ကျွန်တော်အများကြီးပြောစရာမလိုတဲ့ချက်စီတင်ရဲ့ခန်းစစ်ပဲဖြစ်ပါတယ်ဆိုတော့ဒီကနေ့ပွဲစဉ်ကလာမယ့်တနင်္ဂနွေနေ့ညမြန်မာစံတော်ချိန်7နာရီမှာရှင်မြန်ကစားမှာဖြစ်ပြီးတော့ချက်စီတင်နေတဲ့အဝေးပွင့်သွားရောက်ကစားမှာဖြစ်ပါတယ်ကျွန်တော်ကတော့ Z2 လောက်နဲ့သွားလိမ့်မယ်လို့ကျွန်တော်မြောင်းလင့်ပါတယ်เนาะ Z2 3-1 အလောက်သွားမယ်လို့ထင်တယ်နောက်ဆုံး Chelsea တင်းနဲ့ Nottingham Forest တို့တွဲဆုံခဲ့တဲ့တောင်ဆုံး3ပွဲမှာလည်း Chelsea တင်းက3ပွဲစလုံးကို6ရလက်တော်တော်ကောင်းကောင်းနဲ့ကိုအနိုင်ရရှိထားတော့လဲကျွန်တော်တို့နေတွေ့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကတော့ Chelsea စားမယ်ပွဲလို့တော့ကျွန်တော်ယုံကြည်ပါတယ်ဆိုတော့ Chelsea တင်းအနိုင်ရရှိလိမ့်မယ်လို့အပြည့်အဝယုံကြည်မိပါတယ်ဆိုတော့ပရိသတ်တွေအနေနဲ့လည်း Nottingham Forest နဲ့ Chelsea တို့တွဲဆုံတဲ့ပွဲစဉ်ပေါ်မှာကိုယ့်ရဲ့အမြင်လေးတွေရှိလို့ရှိရင်အောက်ကကွန်မန့်တွေကိုအရောက်လှမ်းခဲ့ကြမှုတော့ကျွန်တော်တို့နေအားလုံးကိုဖိတ်ခေါ်ပါရစေ။ကျွန်တော် CBTV YouTube Channel နဲ့ Blind Facebook Page မှာ Chelsea သတင်းတွေ Chelsea အကြောင်းအရာတွေကိုပဲတည်သက်ပုံမှန်လေးတင်ဆက်ပေးနေတဲ့အတွက်ကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ထားကြပါ။ Facebook Page လေးကိုလည်း Like and Follow လေးပြုလုပ်ထားပြီးတော့ဒီ video ကိုလည်းတခြားသော Chelsea ပရိသတ်တွေသိရှိအောင်လို့ Share လေးနဲ့ကူညီပေးသွားကြဖို့နောက်ဆိုရင်လည်းဒီ video ကိုဒီမှာရန်နာဝင်ပြုပါ။အားလုံးကျေးဇူးများတင်ပါတယ်။ Forever Blue ပါ See you next video ပါခင်ဗျာ။